အလုံးမင်္ဂလာပါရှင်ဒီနေ့မှာတော့ Alpha Electronic ကနေပြီးတော့အတိအထွက်ရှိရဲ့ Close Prime က AAFD 1200ရဲ့တက်စင်မုံလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ပထမအုပ်ဆုံးသူ့မှာပါလာတဲ့ Plastic တွေကိုအရင်ဆုံးခွာချလိုက်ပါမယ်ဒါလေးကြီးကတော့သူ့မှာပါဝင်တဲ့ပစ္စည်းလေးကြီးပဲဖြစ်ပါတယ်ပြီးရင်တော့ Heater set လေးကိုအရင်ဆုံးဖောက်လိုက်ပါမယ်သူ့မှာပါတဲ့မိုးကသာအစုပ်ကိုဖူးဖောက်လိုက်ပါမယ်ပြီးရင်တော့ဘင်းလုံးလေးပါတဲ့အထုပ်ကိုဖောက်လိုက်ပါမယ်ဒီမှာဆိုရင်တော့ frame လေးပါရှိပါတယ်ဖိုင်လေးကိုတက်စင်ရလဲကိုအောင်လို့ APC ဆိုပြီးပါရှိပါတယ်။ပထမဆုံးတက်စင်ရမှာကတော့စီလူရေးထားတဲ့ frame လေးပဲဖြစ်ပါတယ်။အလူမီနီယံပိုင်လုံးလေးကိုဒီလိုမျိုးတက်စင်ပါမယ်။ပြီးရင်တော့ရှေ့ရလဲကိုအောင်ဘင်းလုံးလေးကိုတက်စင်ပါမယ်ဖြစ်ပါတယ်။ပါတဲ့အတွက်ကြောင့်လိုရာကိုအလွယ်တကူတွန်းထားလို့ရပါတယ်ဒုတိယအဆင့်ကိုတက်စင်တော့မှဖြစ်လို့အလူမီနီယံပိုင်လုံးလေးကိုအရင်ဆက်လိုက်ပါမယ်ဆိုက်ပြီးပြီဆိုရင်တော့တန်ချောင်းအပေါ်ကနေမိုးကသားကိုဒရိုင်စီမှာလိုက်ပြီးတော့ဆွချလိုက်ပါမယ်ဆွချလိုက်ပြီးရင်တော့ရုံလုံးလေးဟာအနှဲငယ်ပေါ်လာနေပြီပဲဖြစ်ပါတယ်ပြီးရင်တော့ဘီလူရီထားဖရိန်လေးကိုအလူမီနီယံပိုင်လုံးပေါ်ကနေတက်ဆင်လိုက်ပါမယ်တက်စင်ပြီဆိုရင်တော့ပါရှိရဲ့အလူမီနီယံပိုင်လုံးသေးလေးကိုတန်းရွေ့အသုံးပြုဖို့တချောင်းလေးလိုက်ပြီးတော့တက်စင်လိုက်ပါမယ်အခုဆိုရင်တော့တတိယအဆင့်ကိုတက်စင်တော့မှာဖြစ်လို့အလူမီနီယံပိုင်လုံးလေးကိုတက်စင်လိုက်ပါမယ်ပြီးရင်တော့စီလူရေးထားတဲ့ frame လေးတွေကိုဒီလိုမျိုးဆွလိုက်ပါမယ်တတိယအဆင့်ကိုဆင်းပြီးပြီဆိုရင်တော့အောက်မှာရှိတဲ့မိုးကသားကိုအပေါ်ထိဆက်တင်လိုက်ပါမယ်အပေါ်ထိတင်ပြီးပြီဆိုရင်တော့အပူတွေအပြင်းထွက်မသွားနိုင်အောင်လို့ဈေးတွေကိုဆောင်းအောင်လို့တက်ပေးလိုက်ပါမယ်ပြီးရင်တော့ဟီတာကိုအောက်ထဲအဝင်ခွေကျထည့်ပေးလိုက်ပါမယ်ဒါဆက်ကလေးမှလည်းတိုင်မာကိုလိုလိုလိုချိန်ရနိုင်ပါသေးရဲ့နော်။ဒီဗီဒီယိုလေးကိုကြည့်နေတဲ့တွေမှာအခုလိုမြန်မာစစ်စာအဝေးချချင်တဲ့တွေရှိရင်တက်စီရလည်းကူပြီးအတော့တကယ်ဝင်နေတဲ့ FI ရဲ့အဝေးချချက်လေးကိုအမြန်ဆုံးလာရဝယ်လိုက်တော့နော်။